မင်္ဂလာပါကျွန်တော်ခုဒီပြီမှာ So, are you ready? Let's go. မင်္ဂလာပါကျွန်တော်နာမည်ကတော့အောင်ခိုင်မြင့်ပါကျွန်တော်ရဲ့ ပြီးတော့ကျွန်တော်ရဲ့ မြေအောင်ထားပြီးတော့ကျွန်တော်တို့နှုတ်ခမ်းကတော့ရှေ့ကိုဆုထားပါမယ်ကျွန်တော်တို့တရားရောက်ကိုဟိုနားနဲ့ခါမှာကျွန်တော်တို့ kiss ပေးတဲ့ခါမှာထားတဲ့ပုံစံမျိုးထားပါမယ်ကျွန်တော်တို့ပုံထဲကိုကတ္တာကြည့်လိုက်ပါနော်ဦးလိုက်လို့ကြည့်ပါနော်ဦးဟုတ်ပြီတော့ကျွန်တော်တို့ဒီအတန်ကတရတန်ဖြစ်တဲ့အတွက်တရတန်ဒီအားလုံးကအတန်ထွက်ပြီးပြောရမယ်အတန်ဖြစ်ပါတယ် ကျွန်တော်တို့အင်္ဂလိပ်စကားမှာအတန်ထွက်ပြီးပြောရတဲ့အတန်နဲ့၄တန်မဲ့ထွက်ရတဲ့အတန်ဆိုပြီးတော့နှစ်မျိုးရှိပါတယ်နော်အဲ့ဒါတွေကိုကျွန်တော်အရင်ဗီဒီယိုမှာရှင်းပြပေးတဲ့ဖြစ်ပါတယ်ကျွန်တော်တို့ဒီသင်္ကေတမှာနောက်မှာအဆက်နှစ်ဆက်ပါတဲ့အတွက်အဲ့ဒီနောက်မှာအဆက်နှစ်ဆက်ပါတဲ့အတိတ်ပဲဗာလဲဆိုရင်အတန်ကိုရှေ့အောင်ဆွဲပြရမယ်ဆိုတဲ့အတိတ်ပဲဖြစ်ပါတယ်နော်ကျ
အဲ့ဒါကြောင့်မလို့ကျွန်တော်တို့အတန်ကိုအိုဆိုပြီးတော့အတန်ကိုတွတ်တွတ်မတော်ဖက်နဲ့ရှေ့အောင်အိုအိုဆိုပြီးတော့အတန်ကိုရှေ့အောင်ဆက်ပြောပါမယ်နော်လိုက်လုပ်ကြည့်ပါနော်အိုအိုဒီအတန်ကိုတော့ကျွန်တော်တို့စလုံးပေါင်းအမျိုးမျိုးနဲ့ပေါင်းပါတယ်နော်ကျွန်တော်တခါတလေမှအိုဒါမှမဟုတ်ရင်အိုနှလုံးနဲ့ပေါင်းတဲ့စလုံးတွေမှာတွေ့နိုင်ပါတယ်ဥပမာဟူထူပြီးတော့တခါလေမှယူနဲ့ပေါင်းတဲ့စကားလုံးတွေမှာတွေ့ရတာပါတယ်ဥပမာ use တခါတလေမှလည်း ugh နဲ့ပေါင်းတဲ့စကားလုံးတွေမှာတွေ့ရတာပါတယ်ဥပမာ through ပြီးတော့တခါလေမှလည်း ew နဲ့ပေါင်းတဲ့စကားလုံးတွေမှာတွေ့ရတာပါတယ်ဥပမာ q ဟုတ်ပြီเนาะပြီးတော့ဒီတန်ကိုစကားလုံးရဲ့အစစကားလုံးရဲ့အလဲစကားလုံးရဲ့အဆုံးပိုင်းမှာဘလို့တန်ထွက်လဲဆိုတာကိုကျွန်တော်ဆက်ပြီးရရှင်းပြမယ်။ဒါပေမဲ့ကျွန်တော်တို့ပုံမှန်အဖြစ်ဒီတန်ကိုစကားလုံးရဲ့အစပါတော့မတွေ့ရတတ်ပါဘူး။ဒါပေမဲ့စကားလုံးရဲ့အလဲမှာတော့ဒီတန်ကိုတွေ့ရပါတယ်။ဥပမာ student group school move ဟုတ်ပြီနော်ပြီးတော့ဒီတန်ကိုအဆုံးမှာလဲတွေ့ရတတ်ပါတယ်။ဥပမာ do to view value ဟုတ်ပြီနော်ကျွန်တော်မျှဝေပြခြင်းနဲ့ဒီ o ဆိုတဲ့သင်္ကေတရဲ့အကြောင်းကတော့ဒီလောက်ပါပဲနော်ဒီဗီဒီယိုကိုကြက်နေတဲ့တဲ့ဆိုရင်အကောက်ကွန်မမှာ like လို့ရေးခဲ့ပါပြီးတော့နောက်ကြံသေးတဲ့ IPA သင်္ကေတတွေကိုဆက်ပြီးတော့မျှဝေပြသိခြင်းနဲ့ဆိုရင်အကောက်ကွန်မမှာ yes လို့ရေးခဲ့ပါပြီးတော့ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကို like တွေ follow တွေ subscribe တွေမလုပ်ရသေးရင်လုပ်တိုက်ရဖို့ကျွန်တော်တောင်းဆိုချင်ပါတယ်။နောက်ဗီဒီယိုမှာထပ်ပြတွေ့ကြမယ်နော်။ So see you in the next video. Bye bye.